ကျန်းစာတွေမှာကျွန်မတို့ကြည့်ရဲ့အခါမှာဣသရေလလူတွေဟာသူတို့ကိုဖျားခင်ပြင်ဆင်ပေးထားတဲ့ခါနန်ပြည်ဆိုတဲ့ဂတိတော်ပြည်ရှိပါတယ်အဲ့ဒီဂတိတော်ပြည်ကိုမျိုးဆက်တစ်ဆက်ဟာဝင်စားခွင့်မရခဲ့ခါနန်ပြည်ကသူတို့အတွက်ဖျားရည်ရွယ်တယ်သူတို့ကိုအဲဂုတုပြည်ကျွန်ခံရပြည်ကနေဖျားခေါ်ထုတ်လာခရက်ကဖျားကဂတိပေးတယ်ခါနန်ပြည်ကိုသင်တို့ကိုပေးမယ် အဲ့မျိုးစားသူတို့ရဲ့ပန်းနိုင်ဖြစ်တဲ့ခါနန်ပြည်ကိုဝင်စားခွင့်မရခဲ့တိတ်ဝန်းနေစရာကောင်းတယ်ကျမတို့တက်တာတွေမှာဖျားပြင်ဆင်ပေးထားတဲ့ဒက်စတနီပန်းနိုင်ဆိုတာရှိတယ်ဖျားခင်ပြင်ဆင်ပေးထားတဲ့ကောင်းကြီးမင်္ဂလာဖျားခင်ပြင်ဆင်ပေးထားတဲ့ဘိတ်သိမ့်ခြင်းအခွင့်အာဏာဖျားရဲ့ကောင်းမြတ်ခြင်းနေကျမတို့ရဲ့ဘဝတွေမှာခံစားရမယ့်ဂတိတော်တွေရှိတယ်ဒါပေမဲ့ဂတိတော်တွေ
ตัวจ้าไม่ซวนเนี่ยไม่ยินสายไหนเนี่ยตัวจ้าส่งชုံตัวได้ตัวนี้สิตรเราไต่ไข่ขึ้นได้ยันตัวก็บ่รู้မျိုးหนีลั่นเนี่ยไต่ไข่ขึ้นได้ตะดินโซเนี่ยยันตัวอีตรีลาမျိုးไต่ไข่ขึ้นตะดินโซอ่ะจมารุปวินจิมาเลยอเมรันชื่อเอเมสุยตีล่ะตะดินโซหายันตัวสินหาได้ทําจอกဖြစ်တယ်จมารุอ่ะไอ้ตะดินโซတွေကိုจ้าပြီးတော့อีตรีลาလူတွေလိုပဲမာယွင်းဇွာเนี่ย တုံးပြန်မယ်ဆိုရင်ဖျားခင်ထားတဲ့တန်းနိုင်ကိုမရောက်ခဲနဲ့ပျက်စီးဆုံးရှုံးနိုင်တယ်။မိုးရှေကစပိုင်စစ်နှစ်ယောက်ကိုလှုပ်ပြီးတော့ခါနန်ပြည်ကိုတွားပြီးတော့ကြိတ်ခိုင်းတယ်။ဖျားခင်ရဲ့အကြံစီပါအဲ့ကြိတ်ခိုင်းတာဖျားကိုယ်တိုင်ကမိုးရှေကိုပြောတယ်တင်းရဲ့မျိုးနွယ်တွေကနေပြီးတော့ဆေလှုပ်ပြီးတော့ခါနန်ပြည်ကိုသွားကြည့်ပါ။ဖျားခင်ကြိတ်ခိုင်းတာကခါနန်ပြည်ကိုဝင်စားလို့
ตัวจีเนี่ยคําตรุบลาจาเลยสอยะ 伊德瑞拉路的地震真的information撇的，因为乌总表嘞是嘎嘎，嘎拉也高呢，特定是卡撇的。真的谁要个把表嘞说了？没讲到特定个加表利益，伊德瑞拉路的阿龙万那边我追加的，谁别阿要加的，培养跟别人加的，喏，哎呦，特定做的苦哈，伊德瑞拉路的个撇死破烟砖撇烂，这特定做家么路？ 哎，这人做过多少行，蛮干脆嘛，面内呢一转，人家没事嘞一转，那收嘛，都落也培养跟精神被他的看能比个模样呗呢，松松不严着撇来。而啥人啊，这么如果带开钱来看嘛，哎，人做，不老讲呢，做这样的，他们啥比表的也罢嘞，是不？讲呢也罢，是，他们面着都没好不嘞。伊对拉路的个第，他说谁要把路表了撇来？ มิวรอยังกาวเนี่ยทำไมงารอจวมหอบุดิมิวรอตัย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 กาวเนี่ยทำไมง
Malo naimu, mapsha naimu, mata naimu, ngaro ane ne, pila mama hopu. Kabari up yang lebiro, COVID, a chaining at yang umobu chosen it, and yamanang and tokaro, pila mama hopu. Sadapin, the resori. Gaune yarishine be me, go a drum a hopu, so de, the de. Mammy dazu drum, mahopu, so de. Then you have been pure, I may so in up. Show the malo go, pure. Chudo the dinny ha. Go in Nadia Yala Rekama, go go go, show the malo da messy. Payay a minute of machine loo. Payad can sump your dobby. Payad can the di ayama, bama malone nine boo, bama matan nine boo, look, means it at the dinny she. Chudo the dinny. A pit dim poor yandra. Loga is still like that. Hey, blame someone. They all yaw bid it. So yaw bid it.
ကိုလူအပြစ်တယ်မင်းရဲ့ရက်ကွက်ကရက်ကွက်လူကြီးကိုအပြစ်တယ်ဟိုဟိုတငယ်ချင်းကိုအပြစ်တယ်မလုပ်ပေးတဲ့လူတယောက်ကိုအပြစ်တယ်စသဖြင့်တည်င်းစိုးအချိုးရည်တည်အချင်းချင်းကိုအပြစ်တင်ဖို့ရန်အတွက်စာရမဏက်ကဆေလွှတ်လိုက်တာဖြစ်တယ်အဲ့တော့ကျမတို့ကတိဖို့လိုတယ်တည်င်းတိုင်းကကျမတို့အတွက်အကျိုးမရှိဘူးအချို့သောတည်င်းနေသည့်သတိထားမယ်ထင်ပါပါတယ်အဲ့တော့ရန်သူကတစင်းမီတစင်း အလုပ်လုပ်တယ်ကျမတို့ဒီအချင်းချင်းအပြစ်တင်မယ်ဆိုရဲဘာတစ်ခုမှထူးခြားလာမှာမဟုတ်အချင်းချင်းစီးလုံးပြီးတော့အချင်းချင်းပူပေါင်းပြီးလုပ်ဆောင်ပါဘုရားသခင်ကအခုပြပြနေတဲ့အခြေအနေတွေအားလုံးထဲမှာအပြစ်တင်ခြင်းခံမဲ့သူမဟုတ်ဘူးဘုရားခင်ဒါတွေဖြစ်လာမယ်ဆိုကြိုသိပြီးသားဒီအပြင်ဒီအခြေအနေရဲ့အလွန်မှာဘာတွေဖြစ်လာမယ်ဆိုတာလည်းဘုရားခင်ကြိုသိပြီးသားဖြစ်တယ်ခါနေပြီမှာသူတို့ကို
webian soak doabo. Say show like po. A yin boa how my webian nebo. A yin low webian pipo. Nyo lazy or. Just yet they come. Rot. The denzo the kujang mulu. Then say show like bila. The denzo rego boa ma luan mo quin beated dra. The denzo rego payas a gartapo near beated dra. The denzo rego po beat a jone at dra. So show no. Lady Boama Beniniare. Come on, eight the Dinzo Riani. Lum yam de Musa Pipolo. The Dinzo Ria change our Muregani. Eddie, the Dinzo Ria Taikai Murego. Aum Yenedri Pipolo. Nilan Piakemashi. Ame Yoshune Galaha, Jenny Lurillo Mapiasi Duabu. Yoshune Galalu Mutibazi. The Dinzo Ria Tema Mankanzua. Don't be a nine edu Ripibazi.